Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကောင်းပါလေကိုသွားပြီးတော့ဒူးင်းလေးပဲသွားဖို့မှာဖြစ်ပါတယ်အားလိုက်ခဲ့ပြီပါခင်ဗျာကျွန်တော်မနေ့ကတောင်းကလာပဲသွားရင်လည်းသူကြီးကြီးတွေကြိတ်ပါတယ်ခင်ဗျာပရိသာသေးပါပေါ့နော်အားကြောင့်အခုပရိသာသေးကိုသွားပြီးတော့သူကြီးကြီးတောင်းဝန်သွားကြည့်ပါတယ်ခင်ဗျာလိုက်ခဲ့ပြီပါအောင်ခင်ဗျာရှေ့မှာကိုလေးနဲ့လည်းချိန်ထားတယ်morning มาเลยจ้ะนี่ดูนี้ตั้วเองมาอ่ะจะขอล่ะอ๋อป่ะบาด้วยนายด้วยล่ะมาอีด้วยโอ้มายก็ดูนี้เนี่ยกูยังไม่คันนายเอามาโอเคโอเคไม่กูยังดูนี้เนี่ยคันดูนี้เนี่ยไม่คันล่ะนะเนี่ยตัวมาเลยอ่ะใจเลยสุดแล้วนะคันอ่ะดูแล้วเอาเวไปป่ะอืมเอลูตาเนี่ยปะตะไปยะတော်တကယ်မခံနိုင်ချဲ့ဆွာပါချဲ့ဆွာဒူးမီးမီးနဲ့လည်းခံနိုင်တယ်ဟုတ်ပါဘူးဟောညီလေးရောအဲ့ဒူးမီးမီးနဲ့ခံနိုင်ရလို့ပြုတ်ပြုတ်တယ်ဒါလည်းပြုတ်ရပြောမင်းမစားဘူးသေးလို့စားကြည့်လိုက်စားကြည့်လိုက်မိုက်တယ်မစားပါဘူးဘာဖြစ်လဲဒူးမီးကြိုက်တဲ့လူတွေအတွက်ဒူးမီးမီးနေဟာစားပါဘူးစားမင်းကြိုက်တယ်စားရင်ကြိုက်ပါလေဈေးရောက်ပါပြီဈေးရောက်ပါပြီခုစက်ဟောပါဒီနေ့ဈေးရောက်ပြီအခုဆိုဈေးရောက်ပါဆောင်တယ်ဘယ်စားတယ်ဆိုရအောင်ဒီတော့ဘယ်နေနေကြလဲဘယ်ကောင်းဝဲအလဲရတောင်းဟုတ်တော့တောင်းတော့ဟာဒီတော့ရဲဘယ်တောင်းဝဲလဲဟုတ်ပြီ။မိုက်ဒီရဖောက်ပြီးပါလား။ဟုတ်ပြီ။ကောင်းနေ။နှလုံးပါ။ဒီရတော့ပါဘူးဘာလဲဖုန်းဆက်ပြီးတော့ခေါ်လာရဲ့အာသူရှိမှရောက်နေပြီရဲ့အာပါပါမယ်ဖြေးပြလိုက်ပါတော်ပါတော့ဘယ်လိုလဲထားရဲ့ဘလော့မိုက်ကြီးလဲလိုနေတယ်လားကြားဝိုင်းလားဆရာကြားတယ်ပိုက်စာထုတ်လိုက်တော့ငါမဟုတ်ပဲခဲ့ဘာမှမကြည့်ရငါကြီးရအွန်ဒွေးနေတော့ဘာကနိုင်ဘူးဝဲဝဲရာလိုက်နေငုံကနိုင်စမနေပါဘူးလို့ပြောတာပေးတော့ပါတော့ပါပြန်တော့တက်တာပြောတော့ဟုတ်လားအေးစားပြန်အောင်နော်ပြီးရနောက်နေမှလာတော့ဝဲတိုင်းမယ်ကားနဲ့ကားနဲ့တက်တာတက်တာတက်တာပါလားအဲ့တည်းဆက်ပြီးွားပါအားလုံးကျေးဇူးများတင်ပါတယ်ဒီဘလော့ဒူးမီးမီးဘလော့ပါအေးတိစော်ရှိတဲ့လူတွေပဲကြည့်ပါအာစော်ရှိတဲ့လူတွေပဲကြည့်ပါ